အာဆီယံနဲ့အန်အီဂျီတွဲဆုံနိုင်ပွဲရှိနေပါတယ်မြန်မာနိုင်ငံမှာပြည်ခဲ့တဲ့နှစ်ကအာနာသိမှုဖြစ်ပြီးနောက်ထောင်နဲ့ချီတည်ဆုံခဲတာတွေလည်းရှိခဲ့တယ်လို့ပြည်ပကတွေရှော့ကြပြည်လည်နိုင်ရင်းနီးလန့်ရှာဖို့အာဆီယံအနေနဲ့မြမအတိုက်ခံအင်အားစုတွေနဲ့ပါတွဲဆုံသွားဖို့ကမ္ဘောဒီးယားမှာပြုလုပ်နေတဲ့အာဆီယံထိပ်သီးအစည်းအဝေးမှာတက်ကြနေကသဘောတူခဲ့ပါတယ်ဒီသဘောတူညီချက်အရ ရောအောင်ဆန်းစုကြည်ဦးဆောင်တဲ့ NLD ဖွဲ့ချုပ်ကလွှတ်တော်ကိုဆက်လက်ဟောင်းနေတဲ့ဖွဲ့ထားတဲ့ NUG နဲ့ပါတွဲဆုံမဲ့အဆီစင်ပါဝင်နိုင်တယ်လို့ AFP ရဲ့သတင်းတစ်ပုဒ်မှာဖော်ပြပါပါလိ။အခုလို ASEAN ကအတိုင်းအဆအနေနဲ့မှတွဲဆုံဖို့သဘောတူတာကိုစစ်ကောင်စီကတော့ပြစ်တင်ရှုတ်ချလိုက်ပြီးတရားမှုအကြမ်းပတ်အဖွဲ့တွေနဲ့ဘလုံနီးလဲ့မဲ့ဆိုတွဲဆုံတာကိုကန့်ကွက်ကြောင်းစစ်ကောင်စီနိုင်ငံချိုင်းဝင်ကြီးဌာနကကြေညာချက်ထုတ်ပြန်ပါပါလိ။ မြန်မာနိုင်ငံကပြည်ပခားတွေကိုကူညီဖြည့်ရှင်းနိုင်ဖို့ပြီးခဲ့တဲ့နှစ်အေပိလာကအာဆီယံကဘုံသဘောတူညီချက်၅ရက်ချမှတ်ခဲ့ပေမဲ့လိုက်ပါအောင်ထဲဖော်ခြင်းမရှိတဲ့အတွက်အာဆီယံခေါင်းဆောင်တွေအနေနဲ့စိတ်ပျက်ခဲ့ပြီးမြန်မာနိုင်ငံကိစ္စကိုခုလိုထပ်မံနိလ္လန်ရှာခဲ့တာပါမြန်မာနိုင်ငံနဲ့ပတ်သက်ပြီးလက်တွဲကြတဲ့ခိုင်မာတဲ့အချိန်တိုင်းသာရှိတဲ့အစည်းအဝေးတစ်ရက်ရေးဆွဲဖို့နိုင်ငံခြားရေးဝန်ကြီးတွေကိုတောင်းပန်ခဲ့ပါတယ်အာဆီယံနိုင်ငံခြားရေးဝန်ကြီးတွေအနေနဲ့မြန်မာနိုင်ငံနဲ့ပတ်သက်တဲ့ အခြား55ချက်ပါကြီးညာချက်တစောင်းထုတ်ပြန်ခဲ့ပါတယ်။အာဆီယံအနေနဲ့မြန်မာနိုင်ငံရဲ့ဖိပခာတွင်ပါဝင်နေတဲ့အဖွဲ့အစည်းအလုံးတာဝန်ရှိသူအလုံးနဲ့တွေ့ဆုံသွားဖို့သဘောတူခဲ့ပါတယ်။